လာနေမတားစီခဲ့သူမပြန်နေမပြောဘူးချစ်သူကိုဟာဖွင့်လို့ထားတယ်ဒီကနေ့ချာအလွေတကူမမုန်းတက်ခဲ့ဘူးအလွေတကူမချစ်နေချစ်သူကိုဟာနှလုံးသားရှိသူကျမရှင်းထင်နေတဲ့အစားမမဟုတ်ဘူးနော်ကျမတချင်းဆိုတယ်လို့အဲ့ဒီဆိုင်မှာယူသားချင်းဆိုတာကျမမပါကတ်မှမရှိဘူးမမဘယ်ရပြန်လဲဒီမမမင်းကအဲ့လိုတော့မှစိတ်မချဖြစ်နေရဆိုလို့ရှိရင်အိမ်ထဲမှာတောက်ခတ်ပြီးလှောင်လာလိုက်တော့မင်းနဲ့ဆန်တော့မတရားဘလို့ချင်းနေဖြစ်ပါ့မလဲမင်းတော့ဘာလဲကြားထားလို့အေးသူ့မိသားစုသူ့အိမ်ကိုထောက်ပံ့နေတာအဆပေါ့ကွာမင်းတို့ကတော့ယုံစရာလားကွာဟိုအမနဲ့ပတ်သက်ဆက်ဆက်တိမပြောင်းဘူးလားမင်းဟိုအမရဲ့စိတ်မိဟဲ့ဟုတ်တယ်များစွာပြေးကြတယ်ဘယ်ရမင်းပါလဲစားတော့ဆိုင်ရအဆိုတော်တဲ့ချမတီလောက်ကိုလူလူနဲ့ခတ်တယ်။ရေးကြည့်။လက်ညာမခံရဘူး။ပြန်စားမခံ။ဒီလိုကိစ္စမျိုးဆိုတာရှစ်ဆက်ပြီးသွား။နောက်ပြန်ဆုတ်လို့ရပါ